ဟုတ်ပါပြီဒီ software ထဲမှာရောင်းမဲ့ကုန်ပစ္စည်းစာရင်းတွေရယ်ပြီးတော့ကုန်ပစ္စည်းနဲ့သက်ဆိုင်တဲ့ unique comparator တွေရယ်ပြီးတော့သူတို့အတွက်လက်လီလက်ကားဈေးနှုန်းဒါမှမဟုတ်ရင် promotion တွေကိုတက်မှတ်ပေးပြီးသွားပြီဆိုတော့ဒီ software လေးကိုတုံးပြီးတော့ဈေးဘယ်လိုရောင်းရမလဲဆိုတာကိုရှင်းပြပေးပါမယ်အရင်ဆုံးဈေးရောင်းလို့ရတာ2နေရာရှိပါတယ်ပထမကတော့ဒီဈေးဆိုတဲ့တနေရာမှာလည်းနှိပ်ပြီးရောင်းလို့ရတယ်လို့ဒီအောက်ခြေမှာရှိတဲ့ဈေးကိုလည်းနှိပ်ပြီးတော့ရောင်းလို့ရပါတယ်ခင်ဗျာကျွန်တော်ကတော့ဒီအောက်ခြေမှာရှိတဲ့ဈေးကိုနှိပ်ပြီးတော့ရောင်းပြပေးသွားပါမယ်ဒါဆိုရင်ဒီစာမျက်နှာလေးကိုရောက်တော့ပါမယ်ပြီးရင်ကျွန်တော်ကဒီsearch မှာကုန်ပစ္စည်းအမည်အမျိုးအစားဒါမှမဟုတ် barcode တွေကိုရှာပြီးတော့အလွယ်တကူရောင်းလို့ရပါတယ်ဒီ barcode scanner နဲ့ချိတ်ဆက်ပြီးတော့ရောင်းနည်းကတော့ကျွန်တော်နောက်တစ်ဆင့်မှာရှင်းပြပေးမှာဖြစ်ပါတယ်လောလောဆယ်တော့ဒါဒီကိုယ့်ဘာကိုရွေးပြီးတော့ရောင်းတဲ့နည်းကိုရှင်းပြပေးပါမယ်ဒါဆိုရင်ဒီကုန်ပစ္စည်းကိုရောင်းမဲ့ကုန်ပစ္စည်းကိုဒါပဲတက်ပေါ့နော်နှစ်ချက်နှိပ်ပြီးတော့ဒါဈေးချင်းနှောင်းတွေကိုထည့်လိုက်လို့ရတယ်ဈေးချင်းနှောင်းနဲ့ထည့်လိုက်လို့ရပါတယ်ဒါဆိုရင်ဒီလိုဒါပဲတက်နဲ့နှိပ်ပြီးတော့ရောင်းလိုက်တာကတော့ဒါတပူးချင်းပေါ့နော် base unit သတ်မှတ်ထားတဲ့ base unit အတိုင်းကိုပဲရောင်းသွားတာဥမာကိုက far light cut light ဆိုရင်ဒါသူ့ကိုတစ်ချက်နှိပ်လိုက်မယ်ဒါနဲ့ဒီမှာ unit မှာကိုတက်မှတ်ခဲ့တဲ့ဒါ unit တွေကိုပြပေးရပေါ့နော်ဥမာကိုက far light ရောင်းမယ်ဆိုရင်လည်းဒီfar ဆိုတာကိုရွေးလိုက်မယ်ပြီးရင်ဒီအရေးအတွက်ကတော့ဒီမှာတိုးတာလျှော့တာဒီမှာလုပ်လို့ရတယ်ပြီးတော့ဒါနဲ့ဒီအောက်ခြေက add to cart မှာကျွန်တော်ကနှိပ်လိုက်မယ်ဟုတ်ပါပြီဒါဆိုရင်တော့ဒီဈေးချင်းနှောင်းလေးကိုရောက်သွားပြီပေါ့နော်ဒီကောင်ကတော့ဒီကျွန်တော်ကဖုန်းနဲ့ရောင်းတာဖြစ်တဲ့အတွက်ဒီလိုမျိုးပေါ်တာပေါ့နော်ကျွန်တော် tablet နဲ့အသုံးပြုမယ်ဆိုရင်တော့ဒီခါတဲ့တူရဲ့ဘေးမှာပြပေးမှာပေါ့နော် UI ကတူရဲ့ဘေးမှာတစ်ခါလေးပြပေးတော့တစ်ခါလေးစစ်လို့ရတာကြီးလုပ်လို့ရတယ်ပေါ့နော်ဟုတ်ပါပြီဒါဆိုရင်ကျွန်တော်ကဒီဈေးချင်းနှောင်းကိုစစ်မှာဖြစ်တဲ့အတွက်ဒီအောက်ကကောင်လေးကိုတစ်ချက်နှိပ်လိုက်မယ်ဟုတ်ပါပြီဒါဆိုရင်ခုနကကိုထည့်ခဲ့တဲ့စရင်းတွေကိုဒီမှာကြည့်လို့ရတယ်ပေါ့နော်ပြန်စစ်လို့ရတယ်ဥပမာဒီမှာဆိုရင်လိုတိုးပိုရှော့တွေဒီမှာလုပ်လို့ရမယ်ဟုတ်ပါပြီခုနကကျွန်တော်တက်မှတ်ခဲ့တဲ့ဖာလိုက်ဆိုရင်ကျွန်တော်ကဈေးလျှော့ပေးမယ်ပေါ့နော်ဒီ9000နဲ့ပေးမယ်ဆိုပြီးတော့တက်မှတ်ခဲ့တာတွေဆိုရင်လည်းဒီမှာပြပေးပါတယ်ဟုတ်ပြီဒီမှာမှကျွန်တော်ကပြန်ပြောင်းချင်တာပေါ့နော်ဒီဖာလိုက်မို့ပဲနဲ့ဒီ PCS ပေါ့နော်တပူချင်းပြန်ပြောင်းခြင်းလည်းရပါတယ်ကျွန်တော်ကဒီ unit လေးကိုတစ်ချက်နှိပ်လိုက်မယ်နှိပ်ပြီးတာနဲ့ဒီအောက်ခြေမှာရှိတဲ့ကတ်လိုက်ရောက်မှလားဒါဆိုရင်တပူချင်းရောက်မှလားဆိုတာကိုပြန်ပြီးတော့ရွေးလို့ရတယ်ပေါ့နော်ကျွန်တော်တပူချင်းကိုပြန်ရွေးလိုက်မယ်ဟုတ်ပါပြီဒါဆိုရင်ကျွန်တော်ကတပူချင်းဆိုရင်တော့ဒါ10ဘူးနဲ့အထက်ဆိုရင်ဒါသူ့ကိုဈေးလျှော့ပေးမယ်ဆိုပြီးတော့ထားခဲ့ရပါတော့ဒါကြောင့်ကျွန်တော်10ဘူးကိုရွေးလိုက်မယ်10ဘူးဖြစ်သွားအောင်ကျွန်တော်တိုးလိုက်မယ်ပေါ့နော်ဟုတ်ပါပြီဒါဆို10ဖြစ်သွားတာ ਨੇ ဒီကောင်ကရှော့ဈေးရောက်လာပြီပေါ့နော်โอเคဒါအကုန်လုံးစစ်ပြီးသွားပြီဒါပစ္စည်းအားလုံးစစ်ပြီးသွားပြီဆိုရင်အောက်ခြေမှာရှိတဲ့ဒီလောက်ဆောင်မီကိုတစ်ချက်နှိပ်လိုက်ပါโอเคဒီအဆင့်ကိုရောက်သွားပါပြီဒီမှာဆိုရင်ကျွန်တော်ကငွေသားနဲ့လက်ခံပါလားဒါမှမဟုတ်ရင်ဘဏ်အကောင့်အနေနဲ့လက်ခံပါလားဆိုတာကိုဒီမှာကိုစိတ်ချိုက်ရွေးချယ်လို့ရပါပြီအကယ်၍ငွေသားနဲ့လက်ခံမယ်ပေါ့နော်ငွေသားနဲ့လက်ခံမယ်ကိုဒါဆိုရင် customer ကနေပြီးတော့ကြားတဲ့ငွေကတော့ဒီမှာ36,500ကို36,500ပေါ့နော်ဒါ customer က4,000ပေးတယ်ဆိုရင်ဒီမှာရိုက်လိုက်မယ်ဒါဆိုရင်ပြန်မယ်ငွေက3,500ပေါ့နော်ဒီမှာတစ်ခါတည်းပြပေးပါတယ်ဟုတ်ပါပြီတကယ်၍ကိုကထပ်ပြီးတော့ဈေး short ပေးမယ်ပေါ့နော်ဒီ promotion ထဲမှာတက်မှတ်ထားတာမဟုတ်ဘဲနဲ့တက် discount ပေးမယ်ဆိုလည်းရပါတယ်ဒီအပေါ်မှာရှိတဲ့ဒီ discount touch လေးကိုနှိပ်လိုက်ပေါ့နော်နှိပ်လိုက်ပြီးတော့ကို discount ပေးမဲ့ပမာဏကိုဒီမှာရိုက်ထည့်ပေးလိုက်ပေါ့နော်ကျွန်တော်တော့မပေးတော့ဘူးโอเคဟုတ်ပါပြီဒါဆိုရင်အောက်မှာရှိတဲ့တခါတဲ့ဒီငွေသားဖြင့်လက်ခံပြီးတော့တခါတဲ့နှိပ်လိုက်လို့ရရပေါ့နော်အကယ်၍customer ကအကျွေးပေါ့နော်အကျွေးနဲ့ဆိုလဲရောင်းလို့ရပါတယ်ကျွန်တော်ကဒီတခါတဲ့ဒီຢာတွေဘာမှရိုက်စရာမလိုတော့ဘဲနဲ့ငွေသားပြည့်လက်ခံပြီးကိုတစ်ချက်နှိပ်လိုက်ပါဒါဆိုရင်ဒါငွေပေးချေမှုကမပြီးပြည့်စုံသေးတဲ့အတွက်ဒီဝယ်ယူသူရဲ့အမည် customer အမည်ကိုဒီမှာရိုက်ပေးရမယ်ပေါ့နော်ပြီးတော့ရိုက်ပေးပြီဆိုပြီးတိတ်မိကိုနှိပ်လိုက်တာ ਨੇ ကျွန်တော်ကရပါပြီဒါဆိုရင်စင်းထဲမှာမှတ်ပေးသွားမယ်ပေါ့နော်ဒီနေရာမှာ
customer ကပေးတဲ့ငွေတွေကိုမရိုက်ချင်ဘူးတန်းပြီးတော့ထည့်ချင်တာဆိုလည်းရပါတယ်ဒီစုစုပေါင်းငွေကိုမှာပေါ့နော်စုစုပေါင်းငွေကိုကျွန်တော်တစ်ချက်နဲ့တာနဲ့ဒါဆိုရင်ဒါရိုက်ပြီးဖြစ်သွားပြီပေါ့နော်ဒါဆိုရင်ငွေသားပြည့်လက်ခံမျိုးဒီမှာနှိပ်လိုက်ရုံပါပဲပေါ့နော်ဘာဖြစ်ကျွန်တော်တော့ရိုက်လိုက်မယ်ဗျာsorry 4တောင်း4တောင်းပေးတယ်ပေါ့နော်4တောင်းပေးရဆိုရင်ကျွန်တော်ရိုက်လိုက်မယ်ဟုတ်ပြီဒါဆိုရင်ငွေသားမြည့်လက်ခံလိုက်မယ်โอเคဒီ permission လေးကိုဖွင့်ပေးလိုက်မယ်ဒါကတော့ဒီပြည်စာရေးထုတ်တဲ့အခါမှာလိုတဲ့ permission ပေါ့နော်ဒါဆိုရင်တစ်ခါနှိပ်လိုက်မယ်နောက်တစ်ဆင့်မှာတော့ဒါ Bluetooth printer နဲ့ချိတ်ဆက်ပြီးတော့ပြည်စာတွေကိုဘယ်လိုထုတ်ရမလဲဆိုတာကိုရှင်းပြပေးပါမယ်ဟုတ်ပါပြီဒါဆိုရင်ဘာကုန်းနဲ့ဘယ်လိုရောင်းရမလဲဆိုတာကိုဆက်ပြီးတော့ barcode scanner ကိုတုံးပြီးတော့ဘယ်လိုရောင်းရမလဲဆိုတာကိုဆက်ပြီးတော့ရှင်းပြပေးပါမယ်